ยะตานุภาวะโตยะคาเอวะดัตติติปิธนังยัมมิเสวานุยุสันโตระเตนิวะมัตตันติโตทุกขังทวริตุโดสาอาบังเกสินัปปัตติเอวะมาริกุณุปิตังปริตันตังปนามะหิกรณียมัฏฐกุตเลนะยะตาตันตังปะระวิตมิสาตะโกสุสาตุสุสาตุเวโสสัทธมุรุนาติมานิตะโกตุเวโรสาอัปปะเกสาสาตะละหุกะโหติตันเตนริโยสานิเวโกสาอัปปะกะโวกุลิตวานานุกิฏโฐนะสะโคธัมมะสริกิสิเยนะเวญญุปะริอุปะวะริโยทุกขิโนวะเขมิโนหนตุตัพพะตัตตะบะวะนุทุกขิตัตตะเยกิสิปาละหุตัตถิตะทาวาทาวราวะนวะติตาทีฆาวะเยวะมหันตาเมสิมาราตะกานุกะทุลาเตฐาวะเยวะอะริฐาเยวะดุริวะตันติอวิดุริพุทธวะธัมมเวทีวะตัพพะตัตตะโวนุทุกขิตัตตะนะปะโรปะรันนิกุปิฏฐานาติมิญญีทากะเตสีนกันสีปะโรธนาปะริกะติญญาเนญะเมญะตะทุกขะเมเสยะมาตายะถานิยัมพุทธามายุตัยกะพุทธะมนุระเขเอวัมปิตัพพะพุทเถตุมานะตังภาวะเยอปริมาณังมิตินสะตัพพะโลกัตตะเมมานะตังภาวะเยอปริมาณังโอดังอโดสะดิริยังสาอัตถังบารังอเวรมัตตปัตตังเตฐังสรณนิเตโนวาตยานโนยาเวตัสสะวิฏฐะมิโตเอตันตะเตฐิเตยะพระมะมิตังวิหารามิระมาหุเตฐิสานุเปกัมมาทีละวาดัตเนนะตัมปันโนกามิตุวินิยาเกตังนะหิสัตถุกัพพเตยัมปุนะริฏิอิติปิโตภะคะวาอะระหังธัมมะธัมมุตโตเวสาสรณะตัมปันโนทุกขะโตโลกะวิฑูอนุตตรโหปุริสาธัมมะตารถิตัตถะเทวะมนุตานังพุทโธภะคะวะคาโตภะคะวะตาธัมโมตันติติโกอัคคาลิโกเอวะติโกอัปปะนิโกติสะตังเวริตะโมวิญญูหิตัปปะนิปันโนภะคะวะโตทาวะกะตังโกอุสสะปะนิปันโนภะคะวะโตทาวะกะตังโกญาญาปฏิปันโนภะคะวะโตทาวกะตังโกอาภิสิวฏิปันโนภะคะวะโตทาวกะตังโกยริรันสัตตาริปุริตยุคานิอัฏฐปุริตปุคคลาเอตัพภะคะวะโตทาวกะตังโกอาหุเนยอบาหุเนยอตะกิเนยออิสนิกรณียออนุตตรังปุญญะคิฏฐโลกัตตาเอวํพุทธังตรันฑานังธัมมันตังเอสะวิโตปยวาสัมมิตตังวาโลมังอันโตนหิตติยันโตนิมิตังวะมิงลินสาโยสาวนาโพธกุณัตตะตโตปาเปโกดุตุปินังอะกันตังพุทธานุภาเวนะวินาทามินทุ
Chandoni Maitan Vamilisa Yosavana Bodhagunada Dadu Babego Dudubina Aganda Tamadu Bavina Vinada Vindu Chandoni Maitan Vamilisa Yosavana Bodhagunada Dadu Babego Dudubina Aganda Angandu bhavi na vinanda bindu Vedu dava mingala Rekhandu dava divada Dava buddha nu bhavi na Tradu ki bhavandu de Vedu dava mingala Rekhandu dava divada Dava dhamma nu bhavi na Tradu ki bhavandu de Vedu dava mingala, rekhandu dava divada, dava tanga nubhavina, tradu ki bhavandu de. Aru, aru, aru. Tantunya sese bhinne, kusamla zan seye, natam sese kuni, ibila nasaliye. อันนี้ได้ได้ตาจีปิงุเล่นขยายปิงุเล่นมิ้วเนอัญชันนายัวธรรมดายาตานะสินดาธรรมระดิมาธรรมดาวาธรรมายุจองโนจีตวินสินจิมปะปิโลอะติโพหนันตะกะตุธรรมยามาภีศีวินีจีวาอุโสถะไนตอญญิงอิชันสุตามะมงตันสอตะมี မတော်ဟိတတ်မိသားစုတို့ဤရှင်ပြုအလှူတော်မင်္ဂလာအခမ်းအနားအနုမောရဏတရားလူဝါရလာပြီးတော့သာသနာတော်နဲ့ကြုံတွေ့တဲ့အချိန်မှာကောင်းမြတ်တဲ့ကုသိုလ်တစ်ခုစီဘူးအားထုတ်ခွင့်ရတာဟာအလွန်ထူးခြားတဲ့အခွင့်အရေးတစ်ခုပဲလို့မှတ်ကြရမှာဖြစ်တယ် ญาติสาวยาเยอสงมากูนายุมัตตาเดบุรพบาทวินมิตาสุติหาบวชตะคุยาสิทาไกอะคุโลตัมโมสิเดลุบวาโอยาสิทาไกกุตตะนะมาอะเยจีซงอะลุบาละวะเมลุญาติสาวยากะฮอทาตะเลสุราเลกุมัตตานายุทาโบโตเรดูไรดูไรหาบวชยาละลุชิญาติลาเดบวชมาอะสินเปียบุ နံပါတ်၁စာဝန်ဤပြည့်စုံမှုအကျိုးပန်းကြရတယ်ဒါမှလွဲမသွေလောက်ကြစာဝန်ဤဆိုရတယ်စာစရာရှိဖို့နေစရာရှိဖို့ဝတ်စရာရှိဖို့မကြမ်းမမိုင်းဆေးဝါးတတ်စာကုသနိုင်မှုဆိုရယ်လူမှုဖူလုံရေးကိစ္စတွေအတွက်အလေးပေးလောက်ကြတယ်ဒီလိုကိစ္စကလည်းပဲဖူလုံနိုင်တာမဟုတ်သည့်အတွက်ကြောင့်ပင်မစင်းရဲစွာနဲ့ဘဝတစ်ခုကိုတချို့ကဖြတ်တန်းကြတယ်အချို့ကြတော့လွယ်လွယ်ကူကူနဲ့ ဒီကိစ္စတွေဖြတ်တန်းပြီးတော့သွားနိုင်ကြတယ်။လူစရာဘဝအကျိုးပေးမတူညီကြသည့်အတွက်ကြောင့်မတူညီတဲ့ဘဝအကျိုးပေးပုံမှာယက်တည်ပြီးတော့မိမိတို့ရဲ့ဘဝအခြေအနေတရားကိုဖြတ်တန်းကြရတယ်ဆိုတာဘဝရရှိထားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဒီလိုပဲဖြစ်တယ်။တော်တော်လေးအရေးကြီးတဲ့အချက် စာဝတ်နေပြင်ကိုယ်မှမရှိမဖြစ်တဲ့အရေးကြီးတဲ့အချက်ကဘာလဲ။မြတ်စွာဘုရားဟောထားတဲ့ဒေသနာတော်ရကိုကြည့်ပြီးတော့ဘုရားဆုံးမကိုရရှိနားလည်ထားတဲ့ဘဝလေးမှာဘာအရေးကြီးတယ်ဆိုတာကိုသိထား။သိထားပြီးတဲ့အခါမှာအဲ့ဒီအချက်တွေကိုယ်တဏ္ဍာမှာပြည့်စုံအောင်ကြိုးစားဖို့ဒါအရေးကြီးတယ်။ဘာလို့လဲဆိုရင်ဘုရားဗဒာ ညဆောင်ရရဲ့ဆုံးမတရားတော်တွေဟာမြန်မာပြည်ကိုနှစ်ပေါင်း1000ကျော်2000လောက်ကလေးရောက်ရှိပြီးတော့မြန်မာလူမျိုးတွေရဲ့ယဉ်နှင်းမှာရောက်ရှိနေကြတယ်။အဲကြီးလိုက်မယ်ဆိုရင်ကမ္ဘာမှာလူသန်းပေါင်း9000ကျော်ရှိတဲ့ထဲမှာဘုရားရဲ့ဆုံးမကိုမရတဲ့လူတွေဘယ်လိုနေကြသလဲ။စာဝတ်နေပြည့်စုံတာလေးတခုတည်းမကြည့်နဲ့ပေါ့နော်။နေ့စဉ်ဘဝမှာဘာတွေတွေးခေါ်ပြီးဘာတွေလုပ်နေကြသလဲ။
ဆောင်းနေပြေဆုံးနေမပြေဆုံးဘူးဆိုတာဒီဟာဘဝအကျိုးဝင်းနေလဲသက်ဆိုင်နေဒေသနဲ့လဲသက်ဆိုင်နေဘာဝန်းကျင်နေလဲသက်ဆိုင်လူရလူဖြစ်လာပြီဆိုရင်ဆောင်းနေပြေဆုံးအောင်ယုံကံရတာအလုံးမဟုတ်ဘူးဒီဟာတော့နော်ဘယ်ဘဝရောက်ရောက်ဆောင်းနေပြေဆုံးအောင်လုပ်ရမှာပဲဒါမူရင်းအလုပ်တစ်ခုပဲတန်လျာဘဝမှာတရားဖြစ်လာရင်လုပ်ရတာတော်ရမှာရှိတဲ့ဒိဋ္ဌိဆန်နေလဲစားဖို့ဆိုရှားကြရတ
ဒီကိစ္စနေစားထားညာရှားတယ်ဆိုတာဒုဗဝရဲ့လုံဆောင်ရမယ်တော်ဝါရီလုံဆောင်ရမယ်ကိစ္စတစ်ခုလို့ပဲထားပြီးတော့ဒါထူးခြားတဲ့အလုံးမဟုတ်သေးဘူးအဲ့တော့တန်ဖိုးရှိပြီးတော့ကြီးမားတဲ့ထူးခြားတဲ့အလုံးတစ်ခုကပါလဲဒုဟာမြတ်စွာဘုရားရဲ့အဆုံးအမကိုရတဲ့တိတဲ့ဒုဗဝမြတ်စွာဘုရားရဲ့အဆုံးအမသိရှိနားလည်ကိုရတဲ့နိုင်ငံ ဒီသားမှာနေထိုင်တဲ့အခါမှာဘုရားပါဆုံးမခဲ့တယ်လေဆိုတာမေတ္တာမှာအရေးကြီးတာပေါ့ဒါလေးသိဖို့လိုတယ်ပါအဲ့တော့မြတ်စွာဘုရားဆုံးမတယ်ဆိုတဲ့အထက်မှာမြတ်စွာဘုရားကတိုက်တွန်းခဲ့တာဘာတိုက်တွန်းဆိုတတ္တမတတ္တင်္စသီလင်္စပဒရံဓမ္မထသနာဥဆုံးကရေယမေထာဝီ တရံကဗုဒ္ဓံသာသနာတတ္တမတတ္တင်္စသီလင်္စပဒရံဓမ္မထသနာအနုယုံစေထမေတ္တာဝီတရံဗုဒ္ဓနာသာသနာဆိုလိုတဲ့အဓိပ္ပာယ်ကတရံဗုဒ္ဓနာသာသနာမြတ်စွာဘုရားအဆုံးအမကိုအမှတ်ရပြီးတဲ့အခါမှာအမှတ်ရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပြည့်ညတ်စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာ ကိုယ်ဘဝမှာကြိုးစားအထုတ်ပါတဲ့ဘာကိုကြိုးစားအထုတ်ရမလဲဆိုရင်တတ္ထာယုံကြည်ခြင်းခိုင်မာဖို့ကြိုးစားအထုတ်သီလကိုယ်ချင်းတရားကောင်းဖို့ကြိုးစားအထုတ်ပတ္တာရယရဏသုံးပါးပေါ်မှာအမြင်ရှိဖို့ကြီးညိုကြည်လင်တဲ့စိတ်ဓာတ်ရှိဖို့ကြိုးစားအထုတ်ဓမ္မထသနာ အမှန်တရားကိုသိမြင်ဖို့ဆိုရဲဒီအချက်လေးချက်ကိုကြိုးစားအထုတ်ပါလို့သူတို့ဆိုတယ်နော်သူတို့ဆိုတယ်အဲ့တော့တရားဆိုတာကတော့လုတ်ဖြစ်ဖို့အတွက်မှတ်မှအရေးကြီးတယ်ဥပမာမယ်ဘုရားဘာသာမဟုတ်လို့သို့မဟုတ်ဘုရားဘာသာဖြစ်တော်လဲဖျားပေါ်မှာအမြင်မကြည့်ဘူးမကြည့်ညိုဘူးတရားစိတ်မရှိဘူးဆိုလို့ရှိရင် မြတ်စွာဘုရားဆုံးမဖြစ်တဲ့သီလတို့တမာတိတို့ပညာတို့လုံးမမဟုတ်ဘူးလေ။ဒါကြောင့်နမတ္တကတရားမြတ်စွာဘုရားပေါ်မှာယုံကြည်တယ်အားကိုးတယ်။ဖျားဟောတဲ့အဆုံးအမတွေကိုလက်ခံတယ်ဆိုတဲ့တရား။ဖျားရဲ့အတိညာဉ်ကိုလက်ခံတယ်ဆိုတဲ့တရား။ကံကံကြီးအကျိုးကိုယုံကြည်တယ်ဆိုတဲ့တရား။ဒါရှိထားရမယ်ကိစ္စတခု။အဲ့ဒါမရှိဘူးဆိုရင်တော့ဘာမှလုပ်မှာမဟုတ်ဘူး။အခုလို့ မိမိတို့ရင်ဝယ်ဖြစ်ပွားတာရဏမြာဆွေမျိုးရဏမြာသာသနာပေါင်းသွတ်သွင်းချင်းမြင့်ပေးတယ်လို့ဆိုတဲ့နေလူတွေတန်းနေဆိုတော့တရားအခြေခံလို့ဖြစ်တာသာသနာပေါင်းဝင်းလာတဲ့ကလေးသူငယ်တွေကလည်းပဲသူတို့ကိုယ်တိုင်မိဘရဲ့တိုက်တွန်းချက်နဲ့သို့မဟုတ်သူတို့ကိုယ်တိုင်စိတ်ပါတာတရားပဲပေါ့သင်္ကန်းဝတ်ချင်တဲ့စိတ်ပါတယ်ဆိုတော့တရား အဲ့ဒီတရားမရှိရင်ဘာမှလုပ်လို့မရဘူး။ဒါကြောင့်မို့ရှေးဥစွာတရားကိုကိုယ့်ရင်ထဲမှာတိဆောက်ရမယ်အရာဖြစ်တယ်။တရားဆိုတာအကျဉ်းအဖြစ်မှတ်ထားမယ်ဆိုရင်ကောင်းတဲ့အလုပ်ပေါ်မှာစိတ်ဝင်စားတာလို့လုပ်တဲ့လုပ်ထိုက်တဲ့အလုပ်လို့စိတ်ထဲမှာယုံကြည်တာလို့ဒါတွေကတရားလို့ခေါ်တယ်။မယုံကြည်ရင်မလုပ်ဘူးလေလူဆိုတာစိတ်ဝင်စားရင်လည်းမလုပ်ဘူး။ဒီအလုပ်ကိုအပိုလုပ်လို့ထင်ရင်မ
khan tha re sik win sa re so re tara shi di twet chaung kutu kaw mu lo phit a ye chi song ga tara shi lai di twet chaung ko ma kutu ri phit la shon chi che sik win sa mu shi di twet chaung sik win sa mu so re lu tiao ha aim ma le phaya kan so ra lou ma mho phaya kan lou tha lo sik win sa mu so le
ဆင်းမိပန်းရေချမ်းဆိုတာလောက်မှာမဟုတ်ဘူးလူတမ်းမှာမဟုတ်အေးတရားဆိုတဲ့စိတ်ရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာဖခင်ကန်တန်ရှင်အောင်ထားမယ်ပန်းဆင်းမိပန်းရေချမ်းနေနေနေစဉ်လူတမ်းမယ်ဆွမ်းကတ်မယ်ဆိုတဲ့ကုသိုလ်တွေဟာသူ့မှာနေစဉ်ရတယ်ကုသိုလ်ဆိုတာဟာအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးနိုင်တဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့သဘောတရားကိုဆွလို့တယ်ကုသိုလ်နဲ့
chene, metta asura, kunyi chene, metta ma kwa chadar. Kudu ne agudu ale etame. Tape ku psasi lure, say di the morari bonira. Kukanza wusure, say di the morari bonira, agudu. Kudu sura. No. Eri the morari mahopene. Say ten alone ma chinu biro. Amyane. Meta de win chicken eh. ဒီတင်းနေမြတ်မြတ်နေထိုင်တဲ့ကောင်းတဲ့အလုပ်တွေပေါ်မှာစိတ်ဝင်စားတယ်အဲ့ဒီစိတ်ဝင်စားမှုတွေအကြောင်းကောင်းတဲ့အလုပ်တွေလုပ်ဖြစ်တယ်လူမှုရေးအလုပ်တွေပဲဖြစ်ဖြစ်ဌာနကောင်းမှုပဲဖြစ်ဖြစ်ကိုယ်တိုင်းတာတစ်ခုလုပ်ချတယ်အဲ့ဒါတရားရှိလို့တရားရှိပြီဆိုရင်ဖျားပါတရားတွေဟောခဲ့တယ်လေဆိုတာနားချင်းတယ်ကိုကျင်းဒီလာကောင်းတဲ့ပုဂ္ဂိုလ်တွေနဲ့တွေ့ဆုံခြင်း ਨੇ လူချင်းနဲ့တန်းချင်းနဲ့ဆိုတာဒါသရာရှိသူရဲ့အတွင်ပြင်လက္ခဏာ၃ရက်ရှိပြီဆိုရင်ဒါသရာရှိတယ်အတွင်းကသရာတက်ရှိလာတဲ့ပုဂ္ဂိုလ်တရားဟာတရားနာခြင်းနဲ့သူတော်ကောင်းတွေကိုတွေ့ခြင်းနဲ့လူချင်းတန်းချင်းနဲ့ဆိုတာဒါသရာရဲ့လှုပ်ဆောင်မှုကြောင့်ဖြစ်တာအဲ့ဒီသရာတရားကိုကိုယ့်ရင်ထဲမှာထားပါဘာကြောင့်ရင်ထဲမှာဒီဆောက်ရမလဲဆိုရင်ဒါရှိမှ ဒီကောင်းတဲ့အလုပ်ကိုလုပ်ဖြစ်တယ်။အနုဆိုရင်လူဆိုတာကိုစားဖို့ပဲစဉ်းစားမှသူများလှူဖို့မစဉ်းစားဘူး။နော်။တရားနာဖို့ဆိုတာလေစဉ်းစားမှမဟုတ်ဘူး။တခြင်းမဲ့ဖွဲ့နားထောင်ခြင်းထောက်ပါ။တရားနာမှပြင်းနေဆိုစိတ်ဒီလိုဖြစ်လာ။တရားရှိပြီဆိုရင်အလုပ်မဟုတ်ဘူး။ပြောင်းလဲလာတယ်။ဒါကြောင့်မို့တရားဆိုတာရှိသည့်အတွက်ကြောင့်တရားနာရတဲ့တခြင်းနားထောင်တာမေတ္တာမှကွာခြားတယ်လေ။ တချင်းနောက်ထောင်းတာဆိုတာတန်စင်လေးပုံမှာตายရွယ်အပြင်းပြေတာလောက်ပဲရှိတယ်အနှစ်သာရပိုင်းမကြည့်လိုက်ရင်ဘာတစ်ခုမှမရှိဘူးเนาะအနှစ်သာရခဏလေးစိတ်ပျော့တာပဲရှိရင်တာနာကြီးလားအဲ့တော့တရားကြတော့အဲ့လိုမဟုတ်ဘူးဘယ်လိုနေရတယ်ဘယ်လိုထိုင်ရတယ်အကျိုးရှိတဲ့လောကဘယ်လိုဆိုတာဆုံးမတဲ့စကားတွေဖြစ်နေတယ်ပေါ့เนาะခုမြတ်စွာဘုရားဆုံးမတယ် လောကမှာဖျားရဲ့ဆုံးမကိုမှတ်ရတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာသရာတရားရှိအောင်ကြိုးစားပါမရှိသေးရင်ရှိအောင်ကြိုးစားပါလို့ဒီလိုတိုက်တွန်းတာဘာကြောင့်တိုက်တွန်းလို့ဆိုသရာရှိလာလို့ရှင်တီလာလဲစောင့်တည်တယ်ဥပုံလဲစောင့်တယ်ဌာနကောင်းမှုလဲလှုပ်တယ်ကုသိုလ်တရားတွေဖြစ်မဲ့အလုပ်တွေလှုပ်လာတယ်ဒါသရာရှိလို့လှုပ်ဖြစ်တာခုလိုရှင်ပြုတယ်လှူတန်းပေးတယ်ဆိုသရာရှိလို့လှုပ
တရာရှိပြီဆိုလို့ရှိရင်လှုပ်ဖြစ်သွားအဲဒါကြောင့်မို့ဘဝတစ်ခုရလာလို့ရှိရင်တရာတရားခေါက်မှသွားပြီရှင်ဘာကုသိုလ်မှရလိုက်မှာမဟုတ်ဘူးတရာတရားရှိပြီဆိုတဲ့ပုဂ္ဂိုလ်ကကုသိုလ်မျိုးစုံရတယ်အဲဒါကြောင့်တရာတရားကိုကြိုးစားအထောက်ပါတရာရှိပြီဆိုတဲ့နောက်မှာဘာရှိဖို့လိုတော့ဆိုကိုချင်းတရားကောက်မှုလိုတယ်ကိုချင်းတရားဆိုတာလူတယောက်ဟာကြည့်သူများတဲ့ကိုတတ်တယ်ဖြတ်တယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဘာနဲ့တတ်တုံဆိုဒေါသနဲ့တတ်တာပဲနော်ဒေါသနဲ့တတ်တာဒေါသတွေဖြစ်ပြီးတော့ဖြစ်တာအကုသိုလ်တွေဖြစ်တယ်တဖက်သားကိုမညာနာဘူးကိုချင်းမစားဘူးလူစွာကိုချင်းစားတရားလေးထားကြည့်လိုက်ရင်ကိုတတ်မှဆိုရင်ကြောက်တယ်ကိုထီမှကြောက်တယ်သူများကြတော့ထီတယ်ဆိုတော့အဲ့ဒါအဲ့ဒီဟာမတရားတဲ့အလုပ်လို့ပြောတယ်ကိုမဖြစ်ချင်တာကိုသူများကိုဖြစ်အောင်လုပ်တယ်ဆိုတော့မတရားဘူးလို့ပြောတယ်နော်တရားမြတ်တာမှုမရှိတဲ့အလုံးလို့ပြောတာအဲ့တော့သီလစောင့်တည်တယ်ဆိုတာအမတမ်းမတရားမြတ်တာတယ်ကိုဖြစ်ချင်တယ်လို့သူများကိုဖြစ်အောင်လုပ်တယ်ကိုမဖြစ်ချင်တာတွေသူများကိုမဖြစ်ရအောင်ရှောင်တယ်ဆိုပါစို့ကိုတိမ်မာကြောက်တယ်ဒါမှသူများတည်မတတ်ဘူးကိုနာမာကြောက်တယ်သူများကိုမရိုက်ဘူးကိုပစ္စည်းလူယူခံရမှကြောက်တယ်ဒါမှသူများပစ္စည်းမလူဘူးကိုမိသားစု
ဆိုကားခါရမှာကြောက်တယ်ဒါမှမသူများမိသားစုမစော်ကားဘူးကိုကိုမတရားတက်တွေထွက်ပြီးတော့လိန်လေပြီးဒုက္ခရောက်အောင်ဒီအလုတ်ခံရမယ်ဆိုရင်ကြောက်တယ်သူများကိုလည်းအဲ့ဒါမျိုးမလုပ်ဘူးကိုကရှောင်းမွေးစီဟာစာတော့ညင်းဖြင့်ဘဝမှာရရှိနိုင်တဲ့အသိပညာတွေဆုံးရှုံးနေတာမျိုးတွေမရအောင်နေတယ်ဆိုတော့ဒီတိလဟာတကယ်တော့ဘယ်လောက်တန်မှုရှိ ဒီနေ့မြန်မာနိုင်ငံမှာကြည့်တကမ္ဘာလုံးမှာကြည့်လောကလူတွေပြစ်မှုကျူးလွန်နေတာဟာငါးပါးတိလာမလုံလို့ကျူးလွန်နေချတာပဲဘယ်မှာဖြင့်လူသတ်မှုဖြစ်သွားတယ်ငါးပါးတိလာမလုံတာပဲเนาะဘယ်မှာဖြင့်ခိုးမှုလူရဲမှုဆိုတာအဲ့ဒီနာရဏမလုံဘယ်မှာဖြင့်ရိန်းလုတ်တယ်ဆိုတာမျိုးတွေကျတော့ကာမိစုမိစ္ဆာဆရာမလုံတာဘယ်မှာဖြင့်လိန်သွားတယ်တရားယုံတက်ပြီးတော့မမှန်မကန်နေထွက်ဆိုတယ် ထက်ဆိုသည့်ကြောင့်တစ်ဖက်သားထောင်ကျသွားတယ်ဆိုဒါလည်းဥဒ္ဒဝါဒကြောင့်မူရစီဝါရီစာသွုံလူဒုက္ခရောက်နေကြတယ်တကဘာလုံးမူရစီဝါအနေနဲ့လူငယ်လူရွယ်လေးတွေဒီအသိပညာတတ်ပညာတွေဆုံးရှုံးနေတာပြီးတော့ဘဝမှာလူညွန့်တုံးသွားကြတာမူရစီအဲ့တော့ကြည့်လိုက်မယ်ဆိုရင်၅ပါးတိလဘလောက်အရေးကြီးတယ်ကဘာကြီးငြိမ်းချမ်းမှုအတွက် ကိုယ်တေတာကိုမိသားစုငြိမ်းချမ်းမှုအတွက်၅ပါးတိလဘလောက်အရေးကြီးတယ်ဆိုတာစဉ်းစားကြည့်လေ။တမန်အားဖြင့်ဘလောက်မှကြီးမားတဲ့စီကံကြီးလည်းမဟုတ်ဘူး။ကိုကိုယ်တိုင်လည်းသူများတဲ့မတတ်ဘူးရှောင်းတယ်။သူများဥစ္စာကိုမတရားမယူဘူးရှောင်းတယ်။သူများသာသမီတိတ်ခါကြအောင်မလုပ်ဘူးရှောင်းတယ်။သူတို့ဘာအကျိုးပြည့်စီအောင်လိန်လီလှည့်ပြပြည့်စုံခြင်းမလုပ်ဘူးရှောင်းတယ်။မွေးစေဝကင်းစင်အောင်နေတယ်ဆို။ဘလ
လူဖြစ်လာပြီဆိုရင်အဲ့ဒါမဟုတ်ရင်ပျက်စီးသွားတာပဲလေလူကလူဘဝမှာပျက်စီးဆုံးရှုံးသွားတဲ့လူဖြစ်သွားတယ်ဒါကြောင့်မို့တတ္တမတတ်ထင်းစတိလင်းစသရတရားရှိအောင်လဲကြိုးစားရတယ်ကိုကျင့်တိလာနဲ့ပြည့်စုံအောင်လဲကြိုးစားဒါဘဝမှာထူးခြားတဲ့အရေးအသွေးတွေပဲလွယ်တဲ့လူတော့မအောင်မိနဲ့ကဘာမှာလူတန်းပေါင်း 50,000ကျော်ရှိတဲ့လူတွေလည်းဘယ်နှယောက်ရှိလဲကိုယ်ပါဝန်ကျင်လက်လမ်းမိတဲ့ထဲမှာကိုယ်ဘယ်နှယောက်ရှိတယ်လဲတွေ့ချီရအဲ့ဒါလို့ကိုဟာ၅ပါးသီလလုံသူဖြစ်မယ်ဆိုရင်ဘယ်လောက်တန်ဖိုးရှိသွားမလဲစဉ်းစားကြည့်လိုက်မေတ္တာမတ္တန်ဖိုးရှိသွားမယ်ဒါကြောင့်သရာရှိသူလည်းဖြစ်ရမယ်၅ပါးသီလရှိသူလည်းဖြစ်ရမယ်ပတ္တာဒဆိုတာရဏသုံးပါးပေါ်မှာကျင်ညိုတဲ့စိတ်တက် ကျင်ညိုတဲ့စိတ်ဓာတ်ရှိရမယ်လက်ကျင်ညိုတဲ့ဆိုတာဘာသာတရားကိုးွယ်တယ်ဆိုတာတရားနဲ့ကိုးွယ်တာဖြစ်တယ်တရားဆိုတာအသိဉာဏ်ပါတဲ့ယုံကြည်မှုဖခင်ကလောကမှာဘာသာတရားမဲ့တဲ့ပုဂ္ဂိုလ်ဆိုတာတွေတော့ခဏခေတ်တော့ပေါ်နေကြတယ်နော်ဘာသာတရားဆိုတာကိုမသိဘဲနဲ့တချို့ကအပေါ်ယံနေကြည့်ပြီးတော့ထဲထဲဝင်ဝင်မသိဘဲနဲ့တကယ်လေးလာကြည့်မယ်ဆိုရင်ဘယ်ဘာသာ အာထိကဘယ်ဘာသာဘာထိကဆိုရှင်မှာပေါ့သူ့ဘာသာနဲ့သူရှင်မှာဘုရားဘာသာဆိုတာကြတော့နတ်ကိုယ်ွယ်တယ်လို့ကိုယ်ွယ်ရတဲ့ဘာသာမျိုးတော့မဟုတ်ဘူးဟိုဆုတောင်းတဲ့ဘာသာလည်းမဟုတ်ဘူးလိုက်နာကျင့်သုံးတဲ့ဘာသာအဆုံးမတရားတော်သာဖြစ်တယ်တခြားဘာသာတွေကြတော့တကူရှင်ရဲ့အလိုချလိုက်နာကြတာဖြစ်တယ်ပေါ့ဒါကြောင့်မတူဘူး လေးလာဖတ်ရှုခြင်းများစွာကြွားချတယ်။မြတ်စွာဘုရားရဲ့ဟောကြားတဲ့တရားတော်တွေဟာတမန်လူမှုရေးသက်သက်မဟုတ်ဘူး။နောက်ဘဝကောင်းစားရေးသက်သက်လည်းမဟုတ်ဘူး။မြတ်စွာဘုရားတရားတော်တွေကိုကြည့်ရင်တကယ်လူပိသမဲ့ကိုခြင်းတရားတွေကိုလူပိသအောင်ဒီဘဝမှာနေတတ်ဖို့နောက်ဘဝရောက်လာလို့ရှိရင်အချိုးရှိတဲ့အနေထားမျိုးရောက်အောင်ဆိုတဲ့အဆုံးမစကားတွေသာဖြစ်တယ်။အဲ့ဒီအဆုံးမစကားတွေဟာဆုတောင်းပြီးတော့ယူရမယ
Yahoo, Chigure, go where is Sura, Chesu Tine, Nin and Lota. No, Chesu Tine. But I don't know, Dipiago, John Bubido, Mandiare, doesn't Chesu Timare. Chesu Tin look, Simi Bani Jan in a Pusora. T. Dave, which you want, no? Yes, of Yah, go, Sumare, Sura. Oh, Melodin and Lodina, Quabby.
အာဂုတုရေကရှောင်မှုကုတုရေပြည့်စုံအောင်လုပ်ဖို့စိတ်ဖြူစင်အောင်ထားဖို့ဆိုတာဘုရားရဲ့ဆုံးမ။အဲ့ဒီဆုံးမတရားတော်တွေကိုကိုယ်ကိုယ်တိုင်လိုက်နိုင်ရင်ကောင်းကျိုးချမ်းသာရမှာ။ဆိုပါစို့လူတယောက်ကျမ်းမာရေးချုံးနေနေဆရာဝန်စီသွားဆရာဝန်ညွှန်ကြားတဲ့တိုင်လိုက်နာကျမ်းမာရေးကောင်းလာ။ဤစီးပွားမဖြစ်ဘူးစီးပွားရေးအကြံပေးပုဂ္ဂိုလ်ရဲ့အကြံပေးတဲ့တိုင်လိုက်နာဆောင်ရင်ချမ်
lene soma ulainame agure se bonsamyo. Soma nakame se bonsamyo da patata loko. Tamatadana sura. Mangane lanyang uti udure. Rogama kongju suju pini raha. Sa aharare manchilai. Madere sa di suju pini. Suwado. Tenyin ni sa in chokap jasire. Da suju. Choka yoga chi in toka yome. Di nalung tui chok pete bukua. Wada siri sa in toka yome. Da suju pini ya lo kore. Tua ne tu siri. Erari shonglai in yoga teta tore. Sansare maleve, jamazire de sasa shire, seidavire de sasa shire. Songyan, songyan de nekube shire, lokam. Gugu jama oni da pusura, medena masabu ne dena sabu. Todue, seibai sayam maleve, seidavire de duiri, shom. Loba, roda, moha sore, duiri, seidavire shire, erari u shombi. Aloba, aroda, amoha sore, duiri ne niyam, tirusulure, no? Eri duiri ne kaune lodi lodi dwejong kongju chanari ya lare lua. Pe ya we pibi kaune su chaune ju kwecha hojara pshilu. Yaswa bia hora u dhamma lo kore. Eri dhamma gu shen shen yi mien lo shi. O panari padaga shongjen lo shi yin. Dashire jamare. No. Dhoda simesu bu mitatare su sen lare. Adipinya sivu ato no shi yin pinya temyede. Pinyi ni re re su yin pinya ne re. Lumbu tamu lode bukuri apshili ya bua ma. Alu ere gu si se osari ya ja re. Malume dane bukuri ya si yin mweti re su re. Niya matta bode ya dhar. Ere lu. Yasav ya. Luri ye. Achi ni ya ya gu. Padugani somsya pi ni ra nang su kolode kandiyaga ve somma pi. Lare malha vusura. Lutiyao ye se ni dvora moma nyayi ti re. Malare bhoguri ya. Toda jige re bhoguri. Diwa le ve sikta ure su bhoguri. Sikta ure su re mjana jote ne li tu. Eri gire ya. Tuha lapa musa mjana ino. Namu toda akansi ni mjana ma lapa re. Mita akan sire buku aro piumi usun sine duraya kemi nyare so ho dilu dawo mi usul re no to duwe pinya sibu ato de buku re pinya sire sibu ato mu me piu de yama na u sama pa pu sore buku re pinya dong toa ti pinya ne ba re so no kulu de bo ma muti bi ro lu re a pse jara dama sore dawo de a da lo yin da pse de so ra man dai me. Eri hagu kwebya chana zwa tibu dwe. Madi di yao choza ba dhamma dhadana amaniyago timi mu dwe. Tu seyai sura hu kwecha tibiro. Tu seyai gu lai nalu. Tu seyai gu phesha hu. Taha ye chire lu sulu re. No? Eri chati gu miyasa vya. Senanya shire bugu ha choza ato ba lu. Tulu hora. No? Era gu. Ni gongjo ni ne miyasa vya lu taitun. Yanta tata tathagati asala dhubde thita. Padariyane padavi yasavya boma longwa yonchide. Phya hora longwa mamsi gulu lakhan. Asala dhubde thita. Viroma yuesha bhyanglema mhobu. Dilinsa yata kalayana ariya kandam padandita. Luro lukoni miyannure tila gule. Tuma piso on choza atode. No? Tangi padaro yatati. Yauraya summa dan jinja jugo atu ni jare tangari bomaleve.
ตังเกปตาโดยัตตัตถิอุสุปุตินสะทัตตนะกังกายิโจละขันเนี่ยก้าวหน้าลงเองก้าวหน้าลงได้สอช่องมันเนี่ยอมินชื่อเปาะเอลุศีลาได้ปกุฏิยาวหาดีอีชิ้นนี่ชื่อไปสวยอัตตะเลยโดติตันอาหุอมอกันตัตตะสีวิตันเนี่ยไอ้ปกุฏิหางวยเจตนามะชันตาดอมมาเวตู้เซยดูโลไม่ขอลงไม่เอา มวยเตยดูรู้เปล่ารู้ไม่อยากรู้พระเจ้าหลวงสิอีเช่นเอาเนี่ยตัวมันสิมวยเลยส่วนขนาดไปพระเจ้าไม่ใช่ขนาดไปตัวมันจะเก่งชนะจวนวันนี้อ่ะทะเลดาทะเลดาสัวบ่ไปดีเชี่ยมวยเตยมุเชี่ยมวยเตยจริงรู้ไม่ค่อยอยากรู้อ่ะหมอกันตัดตาสีวิตาตัวเย่แต่เชี่ยมหัวเด็กเก่งกูทำมือสีเลยแต่เชี่ยมหัวเบลุแล้วสาวยาเอร์ลูกฮอร์เอรีเดินนารอลีกูมาตาทาวีรู้ แต่ดาลงกูบอกขี้มาใครไล่ผิดมาตาทาบีรอไอ้ใดไล่หน้าฉันต้องเอาเนี่ยสอบยาแต่ถ้าเย่ตีลาเย่พยาบาลพยาดีอะไรงาบอกมายุ่งชิมหูเย่ธรรมะอูธรรมะเนี่ยอารมณ์ข้าชาติเด็ดธรรมะหลังยาวงูเย่ถ้าเรื่องดีอ่ะโจซาอัตบีพวามาเนี่ยไทยด้วยว่าลูกสุลุเรเอเรื่องเนี่ยไทยด้วยเอโอซาเรน่าสิ่งที่พิเศษไม่สิ่งที่พิเศษ เมื่อเดือดมหัพูดีปกว่าตัวเย็ดอาจจะเสียมหัวเด็กเห็ดดำมือจีมาเลยแต่เสียมหัวเบลุไม่สบายอาบีไตตรงเงียบเสียบาร์เลยที่อาเช็คเห็นตัวเราจะไม่ได้บ้างเนาะยามเวลาเอ๋ส่งมาได้ทุเรศวิไลนั่นจะน้องยามเอ๋ดูที่เช็ดดีที่เช็ดดีก็แต่หน้ามันไม่เปลี่ยนส่งดีเปลี่ยนส่งลงไหมเปลี่ยนส่งเปลี่ยนเลยที่เด็กปูบีรอตัวเด็ดเลยตัวเด็ด ช่วยซาจามเอลนั่งลงด้วยบีช่วยซาอัตุนัยยาภาษีกุนตรีชีเจชายอ๋อยี่สิบขวบกันอาชิมเพียเพียรวีโดโรดีโพดามยาสวาตาดนารมยาชิโก จิโนเลซาอุทัยทาโดอาภิมิมิโดอิตาเยรนาตุเยรนาโดโกยัสวาพยาอิตาธนาโดนัยตีลาตมาริปัญญาได้ขันตงยะอจิมยันโดโก อาทุเสียงปริคราชิโสตาธนาวโยมยาโกลุรันทบันเนยเชมพิวเจลุรอเมงลาโกเชียนเจมบะกิโลจาบาโกอิโทโดกิโลยานัยชิมยาดอมุจาโดตังอาโด เด้งอันซาสีโดตาดับวุฒุสุสุโรโกลุรันบาโกอิวุฒุงวิโรมาพิบอลลาโดพิสีเลวาโกลุรันบาโกอิตาดนาเนวเวติลาเชนเซอาโดอาลุรันทบะมาโกอิงายะดากาลามะ สังเขเวโกสิชุชิยาตาชาวยาดูกุสักกะปากุอิยันนี้ยักษ์อาทบุญลอยาโตเสียงบุญลูโรตาธนาบุญอิมยากามุดีเนบันชันนาอิเจ้าทอบัง ชิบาสีดีอีกาวมุอีโฟบากาโกอภิอภาอโฟอภาเสียดมามาสาวิกบาดุกบาดาลุนับยมมาตัดวะมยาโรอะมยาเวงาบากงอีมทูอาภิวีรมยาดีใจยา
Ingi haru ne. Wanjin bacha. Yadi daru nai. Sija gono. Na bongo a. Kudu amya. Winga bago i. Kudu bjuya. Tamadahaya. Tadana senda. Iriya ne. Wanjin bacha. Yari daru nai, Sija gono, na bongo a, kudu amya, winga bago i, pura miaswa, tadanaro mia jingu, chinyu liza jato, loka pala, tajami, jamami, sashido, tadanaro dwi, Na bongo a, mia mia, we na bago i, donze rebo, chin li gong no, donzo mia sa, tadwa do di, kudo mia, kuzi yaja gong di pibi, kusei ne pia, chana ya di, pija bazi gong de di. Kanago, Omnizwa, Bimio, Nanya, and the Buddha, Dadana, Sira, and Tetatu, Tongjin, Yusu, Sudongi, Kanago, Omnizwa, Bimio, Java, Lumia. Buddha, Dadana, Sira, and Tetatu, Buddha.